ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေជួសុបាដែរအခုဒီဒီမှာတော့နွေရာသီကုန်ပြီးတော့စောင်းရာသီကိုရောက်လာပါပြီအခုဒီအခုလောလောဆယ်မှာနေပူတယ်ဆိုပေမဲ့တကယ်တမ်း temperature က6ပဲရှိပါတယ်စိတ်ဝင်စားစရာအားကစားသတင်းလေးတွေဘက်ကိုကြည့်ရမယ်ဆိုရင်တော့နံပါတ်1အနေနဲ့ Chelsea အသင်းကနေ breaking news တက်လာတာပါအဲ့ဒါကသူတို့ခေါ်ဖို့အချိန်ချင်းစူးစမ်းနေတဲ့အချိန်ကြာမြင့်စွာညှိနှိုင်းနေရတဲ့ကိုယ်လက်ကစားမှာ Kai Havertz ကို Chelsea ကခေါ်လိုက်နိုင်ပါပြီ Goal တော့ကိုမာရောနာမည်ကျော်အားကစား media တွေအားလုံးမှာ confirm လုပ်ထားပါပြီChelsea ဘက်က Kai Havertz ကိုပေးရတာက82တန်းပေးရပါတယ်။ပြီးတော့အပိုစုချင်းငွေက18တန်းထိထပ်ပေးရမှာပါ။ဆိုတော့ Chelsea နဲ့ Kai Havertz ကြားမှာနောက်ဆုံးအဆင့်မှာတော့သဘောတူညီမှုရပြီ။ Bayer Leverkusen ရဲ့နီးပြကိုတိုင်ကဟိုတနေ့တည်းက confirm လုပ်ထားတာ။ Kai Havertz အပါဝင်ကစားသမား Volland လဲကလပ်ထဲမှာလေ့ကျင့်ခြင်းကြီးမရှိတော့ဘူး။သူတို့ကိုထပ်မြင်ရဖို့မသေးကြတော့ဘူးဆိုပြီးသူတို့ပြောထားသလို Kai Havertz ကိုတိုင်ကလည်းအသင်းကအချိန်ချင်းထွက်ခွာခွင့်တောင်းဆိုထားတဲ့အတွက်ကြောင့်နောက်ဆုံးမှာဒီပြောင်းရွှေ့ဟာအဆုံးတက်ပြီဖြစ်ပါတယ်ဆိုတော့ Chelsea အတွက်ကစားသမားတွေတယောက်ပြီးတယောက်ရနေရင်ကအခုနောက်ထပ်တယောက်ထည့်ရောက်လာခဲ့တာပါဆိုတော့ဒီဟာကိုကြီးကြီးအပြည့် Chelsea ကပေါင်82တန်းအရင်ပေးရမယ်ပြီးတာနဲ့18တန်းကိုဘယ်လိုပြောမလဲသူ့ရဲ့ခြေစွမ်းတဲ့ bonus ပေါ်မူတည်ပြီးထပ်ပေးရမယ်ဒါ Chelsea ဘက်ကနောက်ထပ် big signing ဖြစ်တယ်တကယ်လို့ဒါဒီပြောင်းရွှေ့ဟာဒီ club ဘက်ကကြီးညာပြီဆိုတော့ねဒါဟာ Chelsea club အသင်းတမိုင်းတစ်လျှောက်မှာ record breaking ဈေးအများဆုံးပေါ့အရင်တုန်းကခပ်ပါဦးလီစာဘလကာကိုပေးရတဲ့58.8 million ကိုကျော်ပြီးတော့စံချိန်တင်အများဆုံးပေးရမယ်ပြောင်းရွှေ့ကြီးလည်းဖြစ်ပါတယ်နောက်တစ်ခုကတော့ Chelsea အသင်းရဲ့ကွင်းလေကစားမအန်ဂိုလိုခန်တေကိုကလပ်အသင်းဘက်ကပြောင်းရွှေ့ကြီးတက်မှတ်လိုက်ပြီးအစောပိုင်းတုန်းကတော့ရောင်းမယ်မရောင်းဘူးအချိန်ချင်းသတင်းတွေထွက်နေပြီမဲ့အခုကျတော့တကယ်ရောင်းဖို့ဆုံးဖြတ်လိုက်တဲ့ပုံစံရတယ်ဗျကန်တေကို Chelsea က80လောက်ရရင်ရောင်းမယ်အဲ့ဒီ80ကိုပေးခြင်းတဲ့ကလပ်တွေပေးလို့ရတယ်ဆိုပြီးပြောထားတယ်။ဘာလို့လဲဆိုတော့ Chelsea ဘက်ကကစားသမားတွေခေါ်ထားတာတကယ်လို့ Kai Havertz situation ပြောင်းရွှေ့ပြီးသွားရင်တန်း100ကျော်ရှိသွားပြီ။အဲ့တန်း100ကျော်အတွက်ကြောင့်သူတို့အနေနဲ့ပြန်ပြီးတော့ cover လုပ်ရမယ့်အနေထားကြောင့် Chelsea အနေနဲ့ Kante ကိုတော့ရောင်းဖြစ်တယ်ဆိုရင်တော့နောက်ထပ်ကစားသမားတစ်ယောက်ကိုတော့ခေါ်ဦးမယ်ပြီးကိုယ်သမားကတော့သူတို့ရဲ့အဓိက target အဖြစ်ခေါ်ဖို့ကြိုးပမ်းဦးမှာသိကြပါတယ်။ဆိုတော့ Kante ကိုပေါင်တန်း80ဈေးတက်လိုက်တဲ့ chain Inter Milan နီးပြ Antonio Conte ကအရန်ကိုစိတ်ဝင်စားတယ်Inter နီးပြ Conte ကခန်တီအပါဝင်ဒိုက်ဆင်မူဂျရူးနဲ့တစ်ဖက်က Emerson 3ယောက်ကိုတော့လိုချင်တယ်ဗျနောက်တစ်ခုကတော့ပြီးခဲ့တဲ့ရာသီအတွင်းမှာပြတ်သားခဲ့တဲ့ခြေစွမ်းကိုကြည့်ပြီးတော့တနစ်တာရဲ့အကောင်းဆုံးအသင်းကိုဥရောပရဲ့ Sports Media လို့ခေါ်တဲ့ဒီ European Sport Media ပေါ့ဒီ Media ကို1989ခုနှစ်မှာစပြီးတည်ထောင်ခဲ့တယ်တည်ထောင်တဲ့ခါမှာသက်ဆိုင်ရာနိုင်ငံတွေရတကယ့်ကုန်တကြီးရှိတဲ့ journalist တွေ media တွေပါဝင်ပေါင်းစည်းထားတဲ့အဖွဲ့ဆိုတော့အဲ့ပါဝင်ပေါင်းစည်းထားတဲ့အဖွဲ့ကနေပြီးခဲ့တဲ့2019-2020ဘောလုံးရာသီတစ်ခုလုံးရဲ့အကောင်းဆုံးဘောလုံးအသင်းကိုသူတို့ရွေးထုတ်လိုက်တယ်ဒီနေရာမှာတချို့အပိုင်းလေးတွေမှာ controversial အငင်းပွားပွဲရာလေးတွေရှိတယ်သူတို့ရွေးထားတာကတော့အဓိကက Premier League Champion Liverpool အသင်းရဲ့ကစားသမားတွေကိုအဓိကရွေးချယ်ထားတယ်ဒါပေမဲ့ Liverpool ဘက်ကတစ်ဖက်ကကြည့်တော့တချို့ကဘိုင်ယန်ကစားသမားတွေဘာကြောင့်မပါလဲဘာညာလဲမေးကောင်းမေးနိုင်တယ်ဒါပေမဲ့ဘိုင်ယန်ကကြတော့ Champion ဖလားသုံးလုံးရခဲ့တယ် Champion League မှာခြေစွမ်းပြပေမဲ့တရာသီလုံးတိုက်တာနဲ့69မှာရပြီးတော့လုံးဝကိုဇက်တိုက် record breaking တော့ယာဒီပီကန်ဒီမာတာရှော့သွားလို့အားမဆိုင်လို့ဒါမှအခြေအနေမရှိတာလီဗာပူးကယာဒီရဲ့၄ပုံပုံ၃ပုံလောက်ကိုသူတို့အသင်းအကြောင်းကြီးပဲတနေ့တနေ့ကြားနေရတာဘလို့စံချိန်ချိုးနေလဲဘာညာပေါ့နောက်ဆုံးမှာတော့ Man City ရဲ့ record ကိုတော့မှတ်မိလိုက်ပေမဲ့လီဗာပူးရဲ့ဒီ clock အသင်းကခုရွေးချယ်လိုက်တဲ့ European Sport Media ရဲ့အကောင်းဆုံးအသင်းမှာအများဆုံးပါပါတယ်ခုလက်ရှိရွေးချယ်လိုက်တဲ့အသင်းမှာကျွန်တော်ကြည့်ရမှာဂိုးသမားကမာအန်ဒရီတက်စတေကန်ပေါ့ဒီနေရာမှာဘာကြောင့်မန်ဝင်တော်ရမပါလဲပြောစရာရှိပါတယ်ဆိုတော့ဘာဆိုနာပိသက်တွေဆိုရင်တော့တက်စတေကန်အကြောင်းကောင်းကောင်းသိမှာပါတခြားပိသက်တွေကတော့8-2-0နဲ့ရှုံးထားတဲ့ဒီ goal score ကိုပဲကြည့်ပြီးတော့ပြောမယ်ဆိုရင်တော့ဟုတ်တယ်မန်ဝင်နော်ယာကတော့အများကြီးကောင်းတယ်ဒါပေမဲ့တရားဒီလုံးအတိုင်းတာနဲ့ကြတော့နော်ယာထက်တက်စတေကန်က individual performance ကောင်းတယ် team performance နဲ့ leadership ဘက်မှာနော်ယာကခြွင့်ချက်မရှိပါဒါပေမဲ့ဒီညမှာ European media ကမှန်တိုင်းပြောရင်မန်ဝင်နော်ယာကိုရွေးတင်တယ်ဘာကြောင့်လဲဆိုတော့ဖလားသုံးလုံးလဲရတယ်လက်ရှိသူပြသခဲ့တဲ့လက်စွမ်းကိုလည်းသိတင်တယ်နောက်တက်မှာတော့ Andy Robertson ရဲ့ Trent Alexander-Arnold ရဲ့ Virgil van Dijk ရဲ့ဒီ Deyo Upamecano ပေါ့ဒီနေရာမှာလဲဒီ Andy Robertson ကိုရွေးတာတော့ဒီနေရာဒီအတွက်မှာဖန်တီးမှု assist 12ချိန်လုပ်တယ်ဟိုတနေ့က Arsenal ရဲ့ပွဲမှာတွေက15ချိန်လောက် cross ထောက်ထားတာကိုကြည့်ရင်သူဟာတရားဒီလုံးတိုက်တာနဲ့အရန်ကောင်းတယ်တရားဒီလုံးတိုက်တာနဲ့ဂျာမန်ဘက်ကိုကြည့်ရင် Alphonso Davies လဲပါဝင်သေးရတယ်လူတယောက်ပဲဆိုတော့သူတို့နှစ်ယောက်ကတော့တိတ်အငင်းပွားပွဲရတော့မရှိဘူးဒါပေမဲ့တချို့ကတော့ Alphonso Davies ဘာကြောင့်မပါလဲဘာလဲဆိုမေးထားတာတွေရှိတယ်နောက်တစ်ခုကတော့ Queensland မှာ Kevin De Bruyne ရှိတယ် Jordan Henderson ရှိတယ် Angel Di Maria
တော့ Kevin De Bruyne ကိုယူတာ okay တယ် individual တယောက်တည်း performance ကြတယ် Bayern Munich က Thomas Muller ကိုလည်းဖလား3လုံးနဲ့အတူ record breaking ဖန်တီးမှု22ချိန်လောက်ခဲ့တယ်ဆိုတော့ Messi နဲ့အတူသူတို့ဖန်တီးမှုအများဆုံးလုပ်တဲ့ထဲမှာလည်းပါတယ် Thomas Muller လည်းပါသိတယ် De Bruyne နဲ့အတူ Henderson ကတော့ Liverpool ရဲ့အသင်းကောင်းဆောင်တယောက်အနေနဲ့ပါတယ်ဒါပေမဲ့ Liverpool အနေနဲ့ဒီ Henderson ကကောင်းနေဆိုပေမဲ့ Liverpool ရဲ့အဓိကအသက်သွေးကြိုးကတောက်မှန်နေပြဒါကြောင့် Henderson နေရာမှာတော့ Thiago Alcantara ကိုကျွန်တော်နည်းနည်းပူကြိုက်တယ်ဒါပေမဲ့တရားသီလုံးအတိုင်းအတာနဲ့ကြည့်တဲ့အခါမှာလဲ COVID မတိုင်ခင်အထိက Thiago ကတော်တော်လေးကောင်းနေ COVID ပြီးတဲ့အချိန်မှာ Thiago မကစားရဘူးပြီးတော့မှယာတီပိတ်ခံနေလေးကြမှာသူပြန်ကစားရတယ်အဓိကက Benjamin Pavard ဒဏ်ရာသွားတဲ့အချိန်မှာမှ Joshua Kimmich ကdefensive role ကနေ right back ပြန်ဆင်းသွားတဲ့အခါမှာ Thiago ပြန်ကစားရတာပေါ့ဒီချက်ကတော့နည်းနည်းလေးတော့စဉ်းစားစရာပေါ့ဒါပေမဲ့ဒီနေရာမှာ Jordan Henderson ရဲ့ Kevin De Bruyne ရဲ့ Angel Di Maria နောက် Di Maria နေရာလဲနည်းနည်းလေးပြောစရာရှိတယ်။ Di Maria နေရာမှာရွေးချယ်လို့ရတဲ့ကစားသမားတွေအများကြီးရှိတယ်။ဒါပေမဲ့ PSG နဲ့ဖလား၄လုံးရတယ်ဗျာ။ပြည်တွင်းဖလား၄လုံးရတယ်။ Champions League ဘိုလူဘွဲတက်တယ်ဆိုတော့ဆွတ်ဆောင်ရေးကြောင့်လဲ Di Maria ကိုထည့်ထားတာပါ။နောက်တစ်ခုကတော့တိုက်စစ်ပိုင်းမှာတော့ Leo Messi ရဲ့ Robert Lewandowski နဲ့ Haaland ပေါ့ဒါသူတို့ရွေးထားတာပေါ့။ဒါကတော့သိပြီးတော့ငင်းပွားပွေရမှာရှိပါဘူး။အားလုံးကတော့အထိုက်လျောက်ခြေစွမ်းပြတဲ့ကစားသမားတွေကြီးပဲဖြစ်တယ်။တကယ်ကိုကောင်းတဲ့ကစားသမားတွေဖြစ်ပါတယ်။ဆိုတော့အပြောင်းလဲလေးနေမှာအန်ဒရူးတက်စီကနေရာမှာမေကွန်ထုတ်စရာရှိလို့ဟန်ဒါဆင်ရဲ့နေရာမှာလည်းဒီ Thiago Alcantara မရွေးလာဘူးလားဆိုပြီးမေးစရာရှိတယ်။နောက်ဟန်ဒါဆင်ထက်စာရေးကျွန်တော်က Liverpool ရဲ့ Sadio Mane ကိုဒီတိုက်စစ်ပိုင်းကိုပူပါစေခြင်းပြီးတော့ဟန်ဒါဆင်နေရာမှာအပြောင်းလဲပေါ့ Haaland နေရာမှာ Sadio Mane နဲ့ကျွန်တော်သဘောကျတယ်ဒါပေမဲ့ဒါသူတို့ရွေးထားတာပေါ့ Haaland ကတော့ဒီ Austria League မှာလည်းကောင်းတယ် Bundesliga မှာလည်းကောင်းတော့သူကပါလာခဲ့တာပါနောက်တစ်ခုကတော့ Manchester United က Donny van de Beek ကိုခေါ်ယူပြီးတဲ့အချိန်မှာဆေးစစ်မှုလည်းအောင်မြင်သွားပြီး Netherlands မှာပဲဆေးစစ်တာအောင်သွားပြီးအခုသူက Netherlands လက်ရွေးစင်အသင်းနဲ့ Nation League ပွဲကံရမယ် Nation League ပွဲကို September လထဲမှာနှစ်ပွဲကံရမယ် Poland နဲ့ Italy နဲ့နှစ်ပွဲကံရမယ်အဲ့ဒါပွဲပြီးတာနဲ့သူက Manchester United ကိုလာမယ်နောက်ထပ် United ရဲ့သတင်းကောင်းကသူဟာ Quarantine ဝင်ရမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့အဓိကကသူ့ရဲ့အနေထားကဒီ Netherlands ဟာ UK ရဲ့ list ထဲမှာမပါဘူး quarantine ဝင်ရမယ်ဆိုတော့ဒါကြောင့်သူ့အနေနဲ့ quarantine 14ရက်ဝင်ရပဲနဲ့ဓာတ်ရိုက်တန်းကန်ရမှာတော့ Manchester United ရဲ့သတင်းကောင်းတစ်ခုဖြစ်ပါတယ်။နောက် social ကဗာပြောထားလဲဆိုတော့အဲ့ Van der Beek ကိုခေါ်ပြီးတဲ့အချိန်မှာသူတို့အနေနဲ့ကစားမသစ်တွေကိုဒီတက်ပို့ခေါ်အောင်မယ်ဆိုပြီးတော့ပြိုင်ဘက် club တွေကိုသတိပေးလိုက်တယ်။ခုလောလောဆယ်မှာ Jesse Lingard တို့တစ်ဖက်က Andre Pereira အပါဝင်ကစားမ၄-၅ယောက်လောက်ကို Manchester United ကထုတ်ဖို့လုပ်တယ်။သူတို့ပြင်ဖန်တပိတ်ကိုပေးရမယ်ပြောင်းရွှေ့ကြည့်နောက်ထပ်ခေါ်ဖို့ကြိုးစားနေတဲ့ Grealish အပါဝင်တခြားကစားမတွေအတွက်ပါပေါ့ဆိုတော့ social အနေနဲ့လူတွေထပ်ခေါ်မယ်ဒါပေမဲ့ထောက်တဲ့လူတွေလည်းထုတ်မယ် small name နဲ့ Manchester United နဲ့အဆုံးတက်သွားဖို့ရှိပါတယ်နောက်တစ်ခုကတော့ La Liga ဘက်မှာကြည့်ရင် Messi ကအခု club ရဲ့ training ကိုလည်း miss ဖြစ်တယ် medical checkup ကိုလည်း miss ဖြစ်တဲ့အချိန်မှာ Messi ရဲ့အဖခင်ဖြစ်သူနဲ့ Barcelona ဥက္ကဋ္ဌကဗိုလ်ထူးတွေမှာတွေ့မယ် Barcelona ကမက်ဆီကိုနှစ်နှစ်တက်တန်းတိုးလို့ရတဲ့စာချုပ်မျိုးကိုချုပ်မယ်။ဟိုဘက်ကအလွတ်ပြောင်းချွေရအောင်ထူးစားမယ်။ဒါသူတို့နှစ်ခုကြားမှာငင်းဆုံနေတာပေါ့။မက်ဆီရဲ့စာချုပ်အရာသူဟာနှစ်စဉ်နှစ်တိုင်းမှာယာတီကောမှာအလွတ်ပြောင်းချွေခြင်းနဲ့ထွက်ခွာခွင့်ရှိတယ်ဆိုတဲ့အချက်ကိုထည့်ထားတယ်။အဲ့ဒီအချက်ကြောင့်ဘာဆိုနာကိုသူကတောင်းဆိုပြီးထွက်ဖို့လုပ်နေတယ်။တစ်ဖက်မှာဘာဆိုနာကမင်းနိုင်ငံနဲ့သဘောတူထားတာယာတီကုံ။ဒါပေမဲ့အဲ့ဒါဂျွန်လပေါ့ဗျာ။အခုဟာကဂျွန်မဟုတ်တော့ဘူး။ငါတို့ဩဂတ်ရောက်သွားပြီ။ဆိုတော့အဲ့အတွက်ကိုအကျုံးမဝင်တော့ဘူးဆိုပြီးတော့သူတို့ကငင်းနေတယ်အဲ့ကြားမှာသူတို့ညှိလို့မရဖြစ်နေတယ်ဗျနောက်တစ်ခုကဘာဆိုနာရဲ့ကွင်းလင်ကစားသမား Ivan Rakitic ကသူ့ရဲ့ club house Sevilla ကိုပြန်သွားပါပြီ3နှစ်စာချုပ်ပေါ်2နှစ် plus 1 year extra ပေါ့2နှစ်ချုပ်ပြီးတော့မှတစ်နှစ်ကို extension တိုးမယ် Sevilla ကြီးကနေဘာဆိုနာကပြောင်းရွှေ့ကြီးတပြားမှတော့ရမှာမဟုတ်သေးဘူးဒါပေမဲ့အခုလောလောဆယ်မှာ Rakitic က Euro 3.5 သန်းအနေနဲ့4သန်းလောက်ထိသူလာတာရမယ်။ဒါပေမဲ့ဒီနေရာမှာ Rakitic ရှီကနေ Barcelona ဗာပြန်ရမယ်ဆိုတော့ Sevilla က Champions League ဝင်ခွင့်200သီးဝင်ပြီဆိုတော့သူတို့ရှီကနေ Euro 8သန်းရမယ်။သူတို့လက်ရှိ Rakitic ကိုပေးရတဲ့လောက်ခလာစာတွေပိုင်းပေါင်းလိုက်လို့ရှိရင်20လောက်ထိပြန်ရနိုင်တယ်။ဒါစာချုပ်ပါအချက်လေးရ Sevilla ရှီကနေပဲ Barcelona ကခေါ်ခဲ့တာ Ivan Rakitic ကို2015ခုနှစ်မှာ Barcelona ခေါ်ခဲ့တော့ကလည်းဒီလိုမျိုးအဲတုန်းကတော့ပြောင်းရွှေ့ကြီးနည်းနည်းခက်များများနဲ့ခေါ်ခဲ့တာပါ။ Inter Milan သင်းကပြီးခဲ့တဲ့ရာသီမှာ Sassuolo ကနေအငားနဲ့ကစားလာခဲ့တဲ့ကစားမလေးဖြစ်တဲ့ San Siro ယူရို30နဲ့အပိသက်ခေါ်လိုက်ပြီဒါ Inter Milan အတွက်လည်းနောက်ထပ်ခေါ်ယူမှုတစ်ခုပေါ့အရှိမကစားမတွေအများကြီးခေါ်နေပေမဲ့ Inter Milan ကအခုနောက်ထပ်ခေါ်ယူမှုတစ်ခုပြုတ်လွတ်လိုက်တာပါဆိုတော့ Antonio Conte အတွက်တော့ကစားမတစ်တယောက်ရောက်ပါပြီ Liverpool ဘက်က transfer အနေနဲ့ကြည့်ရင် Liverpool ဟာ Mila Sa ကိုလိုက်တယ် Thiago Alcantara ကိုလိုက်နေတယ်နောက်ထပ် latest တယောက်အနေနဲ့ပြင်သစ် club Lille ရဲ့ Bubakari Soumaré ဆိုတဲ့ကစားမပေါ့ကွင်းလေကစားမကိုအရန်ကိုစိတ်ဝင်စားနေတယ်21နှစ်ပဲရှိသေးတယ်ဒါမဲ့ခက်တာကလိုက်ဒီကစားမကိုဥရောပထိပ်တန်းကလပ်တွေအားလုံးကစိတ်ဝင်စားနေတယ်ပဲသူလည်းပြောင်းရွှေ့ခြင်းအများကြီးပေးရမယ်နောက်တစ်ခုကတော့ Arsenal မှာဒီလောက်ခလာစာရပြီးတော့မှပွဲထွက်ခွင့်မရပဲနီးပြားနဲ့အဆင်မပြေဘူးခံရရတယ်ပါညာဆိုပြီးတည်င်းအမြဲထုတ်ထားတဲ့ OZ ကို Saudi ဘက်က
กานลันทาเดโซดิกเลตตะคูกาตะเป็ดลูกขาปอง 3,200 จูลาวที่กานลันทาเดพี่รอตู้เยลูกขาตะนิดกู 18 ตันจูเลยตรุปี้เมပြီးရင်တကယ်လို့ပြောင်းလာရင် signing bonus တွေပဲပေးမယ်ဆိုပြီးသူ့ကိုကန်လန်ထားတယ်။ OZ နေနဲ့တကယ်လို့ Arsenal ကထွက်ရင်သူ့ရဲ့ခံယူချက်ကသူတကီကိုပဲပြောင်းချင်တာတော့ဘလို့အခြေအနေကြည့်မလဲဆက်ကြည့်ရမှာပါ။နောက် Arsenal သင်းရဲ့ကိုယ်လှည့်ကစားမှာဖြစ်တဲ့ Roma မှာအကားသွားကစားနေတဲ့ Henry Mkhitaryan ကို Arsenal ကစာချုပ်ဖြတ်သိမ်းလိုက်လို့ Roma ကိုအပြီးသတ်ပြောင်းရွှေ့သွားပါပြီ။အလွတ်ပြောင်းရွှေ့ခြင်းပါ။ Arsenal ကသူ့ကိုတပတ်လောက်ကပေါင် 2,400 ထိပေးနေရတဲ့စာချုပ်တစ်နှစ်ကျန်တဲ့စာချုပ်ကိုဖြတ်သိမ်းလိုက်တဲ့ကြောင့် Henry Mkhitaryan က Roma ကိုအပြီးသတ်ပြောင်းသွားပြီဗျ။နောက် Arsenal ရဲ့နောက်ခံလူ Socrates ကို Napoli ကခေါ်ယူဖို့သဘောတူညီမှုရတယ်။ Socrates ကိုယ်တိုင်က Arsenal ကနေတစ်နှစ်ကျန်သေးတယ်။အလွတ်နဲ့ထွက်ခွင့်တောင်းပေမဲ့ Arsenal ကသူ့ကို Euro 4.5 သန်းနဲ့ရောင်းချဖို့သဘောတူလိုက်ပြီးဆိုတော့ Napoli ကသူ့ကိုခေါ်မယ်။သူ့ရဲ့လောက်ခလာစာကတော့တစ်နှစ်ကိုမှ Euro 1.5 သန်း 3 သန်းလောက်ပဲရှိတယ်။ဒါပေမဲ့ Arsenal အသင်းအတွက်လည်းခံစစ်မှုတွေများတဲ့ထဲမှာတယောက်ကိုရှင်းထုတ်လိုက်တာပါ Arsenal ရဲ့အခုနောက်ထပ်ခံစစ်မှုတယောက်ဖြစ်တဲ့ Rob Holding ကလည်း Newcastle ကိုငှားနဲ့ပြောင်းရွှေ့ဖို့သဘောတူညီမှုရထားပြီးနှစ်ဖက်အသင်းကြားမှာဆွေးနွေးနေတယ် Arsenal နဲ့ Newcastle ကြားမှာအစိုးရတဲ့က Community တိုင်းမတိုင်ခင်တဲ့ကရောဟိုဒင်းအကြောင်းဆွေးနွေးနေတာအခုသဘောတူညီမှုရသွားလို့ရောဟိုဒင်းကအဲ့ကိုပြောင်းမယ်ပြီးသက်ပြောင်းရွှေ့နိုင်မယ်စာချုပ်တော့ထည့်သွင်းထားခြင်းမရှိဘူးဗျအဝင်နေတဲ့အာစနယ်ဘက်ကဒန်နီဆာဗိုင်ယော့စ်ကိုတရားသည့်အခမ်းနဲ့ပြန်ခေါ်နိုင်ပါပြီအာစနယ်ဘက်က confirm မလုပ်သေးပေမဲ့စပိန်ဘက်ကတော့တော်တော်များများအားလုံးက confirm လုပ်ထားပြီးနမဲကျော်အားကစားသတင်းတောက် transfer ရဲ့ဂူဒူလိုပဲပြောရမလား Fabrizio ကိုလည်းအတည်ပြုထားတာပါနောက်တစ်ခုကတော့ Manchester United ရဲ့တိုက်စစ်မှု Marcus Rashford injury ဖြစ်သွားတဲ့အတွက် Aston Villa ရဲ့အသင်းကောင်းဆောင် Jack Grealish ကလေဝေးစင်အသင်းမှာပြန်ခေါ်ခံရတယ်ဆောပိုင်းတော့ကတော့ Grealish ကိုမခေါ်တာ Mason Greenwood ကြောင့်ပါညာဆိုပြီးပြောခဲ့ပေမဲ့အခု Grealish ကအခုလောလောဆယ်မှာဒီ Rashford နာသွားတော့ Grealish ကိုပြန်ခေါ်လိုက်ပါပြီ Now Manchester City ရဲ့အသင်းကောင်းဆောင် Hong David Silva က Real Sociedad ကိုဟိုတနေ့ကအင်ကြီးကိုင်းပြီးချိန်ညာပြီးတဲ့အချိန်မှာသူ့မှာ COVID ရောဂါတွေ့ကြောင်းကိုကလပ်က confirm လုပ်ထားပါတယ်။ဒါကြောင့်သူနေတဲ့14ရက်သတိုင်း quarantine ဝင်ရမှာပါ။အခုလောလောဆယ်မှာ City ဘက်ကတော့မသိသေးဘူး။ COVID အကြောင်းပြောရင်းနဲ့ပဲနောက် Wolverhampton ရဲ့ကစားမ Adama Traoré လည်း COVID ကူးစက်ရောဂါခံစားရလို့သူလည်း Spain လည်းရွေးစီအသင်းကနေပြန်လာရတော့မယ်။သူလဲ14ရက် quarantine ဝင်ရမယ်စပိန်ကလာမဲ့ nation league မှာ germany တို့ ukraine တို့ ਨੇ nation league ပွဲတွေကမ်းမှာကို traoré ကသူလဲလွဲချော်တော့မယ်နောက် atlanta အသင်းမှာလဲကစားသမား3ယောက်နောက်ထပ် covid positive ထပ်တွေ့တယ်ဆိုပြီးပြောထားတယ်ဆိုတော့ဇက်တိုက်ကိုတွေ့နေတော့အခုကကဆိုတော့ atlanta အသင်းကလဲအခုသူတို့တိတိကျကျထိန်းချုပ်နေရတဲ့ကစားသမားတွေဘလောက်ထိများပြားလဲဘလို့အခြေအနေရှိလဲဆိုတော့သူတို့စောင့်ကြည့်နေတယ်တော့ tottenham hotspur ကတော့အခုလောလောဆယ်မှာဂိုးသမား hugo lloris ကိုစာချုပ်တိချုပ်ဆိုဖို့လုပ်နေတယ်33နှစ်ရရှိတဲ့ဒီ wayne ဂိုးသမားကို spurs ဘက်ကအနည်းဆုံး2နှစ်လောက်ထပ်တိုးဖို့လုပ်နေတယ်ဂျိုဆေမော်နျူကိုယ်တိုင်ကထပ်တိုးဖို့ကလပ်ကိုတောင်းဆိုထားတော့ဒန်နီယယ်လီဗီကခွင့်ပြုထားတယ်မကြာခင် tottenham hotspur ရဲ့ဂိုးသမားကြီးကတက်တန်းတိုးတော့မှာပါအပြင်စပါကယူရိုပါလိပွဲတင်ပြီးဘူဂေရီးယားကလိုကိုမိုတစ်ဆိုတဲ့အဲ့အသင်းနဲ့ကစားရမယ်ဆိုတော့ဒါယူရိုပါလိရဲ့ qualify မှာအခုလောလောဆယ် interesting ဖြစ်တာကယူရိုပါလိပြိုင်ပွဲတွေအားလုံးကော Champion League ပြိုင်ပွဲအားလုံးကိုတကြော့တည်းခံရမှာကွေးပိတ်ပြီးတော့တကြော့တည်းခံရမှာကိုစပါကအဝေးကွင်းနေနဲ့တွားခံရမှာ September 19ရက်နေ့မှာတွားခံရမှာပါ Manchester City ကအခုလောဆယ်မှာကူလီပါလီကိုခေါ်ယူဖို့သဘောတူညီမှုရပြီပါစင်နယ်ရအဂရီဖြစ်ပြီးပုပ်ကွေးဆိုင်ရသဘောတူညီမှုရပြီနော်ပြောင်းရွှေ့ခြင်းကိုပေါင်58.5သန်းနဲ့သဘောတူလိုက်တယ်နာပိုလီဘက်က confirm မလုပ်သေးပေမဲ့အီတလီမီဒီယာတွေမှာသဘောတူထားပြီကူလီပါလီကိုမန်ချက်စတာစီးတီးက 58.5 သန်းအပြင်အပိုစုချင်း 21.5 သန်းထပ်ပေးရမယ်စုစုပေါင်းဆိုရင်သူကဟိုလောက်ဖြစ်သွားမယ်တန်80လောက်ဖြစ်သွားမယ်ဒါပေါင်ပေါ့နော်တန်80လောက်ဖြစ်သွားမယ်ဒါပေမဲ့နာပိုလီတောင်းထားတာလည်းတန်80ပဲဒါပေမဲ့မန်စီးတီးကတော့ဒီအပိုစုကြီးနဲ့ပေါင်းပြီးပိုးပေးတာပေါ့ဒါစိတ်ဝင်စားစရာနောက်ဆုံးရအပြောင်းရွှေ့အကြောင်းနေနဲ့အားကစားအကြောင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်ရှုကြတဲ့ဘောလုံးချစ်ပိတ်တဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့အစီအစဉ်ကိုလည်းဆက်ပြီးအားပေးကြပါအောင်လို့ပြောရင်းနဲ့ဒီကနေနှုတ်ဆက်ပါတယ်အားလုံးကိုကျေးဇူးတင်ပါပြ